ကျင်းလင်းတဲ့ကောင်းစီသူစီကနေရန်ကုန်သားတွေဘာတွေမျှော်လင့်ထားလဲဆိုတာနဲ့ပတ်သက်ပြီးတင်ဆက်ပေးကြပါမယ်။2024 Amandaget Champions League Plan နဲ့လွဲချော်ပြီးခဲ့တဲ့ကအသင်းကိုပြန်လည်တည်ဆောက်နေလဲရှိတဲ့ရန်ကုန် United အသင်းဟာလက်ရှိချိန်မှာတော့သူတို့ရဲ့ကစားသမားဟောင်းတွေဖြစ်တဲ့ကျင်းလင်းတဲ့ကောင်းစီသူတို့ကိုပြန်လည်ခေါ်ယူခဲ့ပါတယ်။ရန်ကုန် United အသင်းဟာ2024 Amandaget Champions League Plan နဲ့လွဲချော်ပြီးခဲ့တဲ့ကစားသမားပြောင်းလဲပြုလုပ်ဖို့စီစဉ်ခဲ့တာကြောင့်လက်ရှိချိန်မှာပြပကစားသမားတချို့ကိုထွက်ခွာခွင့်ပြုထားတဲ့အပြင်သူတို့နေရာမှာအစားထိုးနိုင်ဖို့အတွက်ကြည်လင်းတဲ့ကောင်းစီသူတို့ကိုပြန်လဲခေါ်ယူထားပါတယ်။အခုချိန်မှာဒီလိုဝိုင်းရင်ကစားသမားနှစ်ဦးကိုပြန်လဲခေါ်ယူလိုက်တာကအသင်းမှာအထိုက်လျောက်တော့အကျိုးပြုစေမှာဖြစ်ပေမဲ့အသင်းရဲ့ရလဒ်တွေကိုပြောင်းလဲနိုင်မဲ့ကစားသမားခေါ်ယူမှုတွေတော့မဟုတ်ခဲ့ပါဘူး။လက်ရှိချိန်မှာကြည်လင်းဟာအသက်32နှစ်အရွယ်ကောင်းစီသူဟာအသက်32နှစ်အရွယ်ကိုရောက်ရှိနေပြီဖြစ်တာကြောင့်သူတို့ရဲ့ခြေစွမ်းကလည်းအသက်အရွယ်ရအချစင်းလာပြီဖြစ်တဲ့အတွက်မင်းနဲ့90ပြည့်ကစားဖို့နဲ့တာမန်ခြေစွမ်းကိုရရှိဖို့ကိုတော့ရုံးကနေရတာကိုပြီးခဲ့တဲ့2024 Amandaget ပွဲစဉ်တွေမှာတွေ့မြင်ခဲ့ရပါတယ်။ဒါကြောင့်အခုခေါ်ယူမှုဟာရန်ကုန် United တရပိတ်သက်တဲ့အတွက်ကတော့စိတ်ချနှမ်းမှုရရှိစေမဲ့ခေါ်ယူမှုတခုတော့မဟုတ်ခဲ့ပါဘူး။တကယ်တော့ကျွန်တော်တို့အသင်းမှာလိုနေတာကပွဲရဲ့ရလဒ်ကိုအပြောင်းလဲပြုလုပ်နိုင်မဲ့ကစားသမားမျိုးနဲ့အဆုံးသက်ပိုင်းတင်ကြတဲ့ကစားသမားတွေကိုလိုအပ်နေတာပါ။ဥပမာပြောရရင် Sheffield United အသင်းကနန်းနာကျော်လိုမျိုးပွဲရလအဖြစ်ကိုပြောင်းလဲပေးနိုင်တဲ့ကစားသမားမျိုးတွေလိုအပ်နေတာပါဒီလိုတွေပြောလို့ကြည်လင်းတဲ့ကောင်းစီသူတို့ကိုမကောင်းဘူးလို့ပြောတာမဟုတ်ပါဘူးဒါပေမဲ့လက်ရှိချိန်မှာသူတို့ရဲ့ခြေစွမ်းကတာမန်အဆင့်လောက်ပဲရှိတော့တယ်ကျွန်တော်တွေကဒီထက်ပိုတဲ့ကစားသမားတွေကိုမျှော်လင့်ထားတာဒါကြောင့်အပြောင်းရွှေ့ရာသီမပိတ်သိခင်အသင်းကိုဦးဆောင်နိုင်မဲ့ကစားသမားတွေကိုခေါ်ယူတာမျိုးတွေ့ရဖို့မျှော်လင့်တယ်လို့ရန်ကုန် United အသင်းရဲ့ဖန်တွေကပြောပါတယ်လက်ရှိချိန်မှာ2024-2025မြန်မာပြည်ရာသီအတွက်ရန်ကုန် United အသင်းကနေခေါ်ယူလိုက်တဲ့ကြည်လင်းဟာရန်ကုန် United အသင်းရဲ့ငယ်မွေးချက်ပေါက်ကစားသမားတက်ဦးဖြစ်တယ်လို့တိုက်စင်မှုကောင်းစီသူကလည်းရန်ကုန် United အသင်းမှာကစားခဲ့မှုတဲ့တိုက်စင်မှုဟောင်းတယောက်ဖြစ်ပါတယ်။အခုတင်ဆက်ပေးခဲ့တာကတော့ကြည်လင်းနဲ့ကောင်းစီသူတို့စီကနေရန်ကုန်သားတွေဘာတွေမျှော်လင့်ထားလဲဆိုတာနဲ့ပတ်သက်ပြီးတင်ဆက်ပေးလိုက်တာဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အားလုံးကိုကျေးဇူးတင်ပါတယ်။